Okay, di gongano lecture sali ya orthogonal vectorနဲ့ set space က rule space ကို perpendicular ဖြစ်တယ် orthogonal ဖြစ်တယ်ဆိုတော့အကြောင်းလေးရဲ့ null space of E transpose A က null space of A နဲ့တူတယ်လို့ပြောချင်တာတစ်ချက်ရဲ့အဲ့တော့စောနာတော့ကရှေ့ video ဒီမှာဆိုလို့ရှိရင်เนาะ Rn dimension ထဲမှာဆိုရင် rule space ရဲ့ null space ရှိတယ်အဲ့ဒီနှစ်ခုကဘာဖြစ်လဲဆိုတော့ perpendicular ဖြစ်တယ်တောင်းမှကြာHP နဲ့နော်ဒီဘက်က RN ဘက်မှာဆိုရင် column speed နဲ့ null speed ကို E transpose က perpendicular ဖြစ်တယ်တောင်းမှဆို90 degree ပေါ့နော်အဲ့တော့ဟုတ်ပြီအဲ့ဒါဆိုရင် orthogonal case ကိုပြန်ပြောအောင် orthogonal vector ဆိုတာအကုန်လုံးသိတဲ့ပြည်တယ်တောင်းမှကြာတဲ့ vector ပေါ့တောင်းမှ 3 can ဆိုလို့ရှိရင် Pythagoras အရာချင်း a square plus b square sorry a square plus a square plus y square equal to h plus y the whole square ပေါ့နော်ဆိုတော့တနည်းအားဖြင့်ငါတို့သိတာက vector နှစ်ခုတောင်းမှကြာဆိုတော့ dot product inner product 0ဖြစ်တာကိုပြောတာဟုတ်တယ်နော်0ဖြစ်တာပေါ့ဒါမှဆိုရင်တနည်းအားဖြင့်ပြောမယ်ဆိုရင်ဒီမှာဆို h transpose နဲ့ y နဲ့မြောက်တာပဲဟုတ်တယ်လေဟုတ်တယ် h transpose row နှစ်ခုဖြစ်သွားတာ row နဲ့ column နဲ့ဒီ day မြောက်လို့မရဘူးလေ row column နဲ့မမြောက်ရအောင်0ပေါ့နော်အဲ့တော့ဟုတ်ပြီဒါကို Pythagoras နဲ့လည်း proof ပြလို့ရပါတယ်တဲ့အဲ့တော့ h square ဆိုတာက h transpose နဲ့ h နဲ့ inner product လောက်တာပဲလေဟုတ်တယ်နော် row နဲ့ row နဲ့မြောက်မြောက် row နဲ့ column နဲ့မြောက်ဟုတ်တယ်နော်y square ဆိုတာလည်း y transpose နဲ့ y နဲ့ inner product လောက်တာပဲအဲ့တော့ h plus y square ဆိုတာလည်း h plus y transpose နဲ့ h plus y နဲ့ inner product လောက်တာဟုတ်ပြီဒီကောင်ကိုဖြီးချလိုက်မယ်ဆိုရင် h transpose h transpose y y transpose h y transpose y ရso အဲ့တော့နှစ်ဖက်စလုံးကို h transpose h နဲ့ y transpose y နှုတ်ချလိုက်ရင်ဒီဘက်မှာ0ဖြစ်သွားမယ်ဟိုဘက်မှာကျတော့ h transpose y နဲ့ y transpose h ရှိတယ်သူတို့ကလည်း inner product ပဲဆိုတော့ h transpose y နဲ့ y transpose h ကအတူတူပဲဟုတ်တယ်မလားအတူတူပဲဆိုတော့ 2 h transpose y ဆိုတဲ့အခါကျတော့ဒါဆို h transpose y ကဘယ်လောက်ရမလဲ0ရတာ dot product ကိုထူပြလိုက်တယ်ဆိုပါပဲနော် Pythagoras နဲ့ပြလိုက်တော့ okay အဲ့ဒါဘာဖြစ်လို့လဲတောင်းမှပြင်အဲ့လိုဖြစ်တယ် orthogonal တနည်းအားဖြင့် perpendicular case ဟုတ်ပြီအဲ့တော့ vector h ဒါမှ vector y က0ဖြစ်နေရော orthogonal ဖြစ်လာဖြစ်တယ်တခုက0ဖြစ်နေမှာတော့0ဖြစ်တာမှန်တယ်အဲ့တော့ equation အမြင်အရပြောမယ်ဆိုရင်0 vector ရှိသမျှအကုန်လုံးကို orthogonal ဖြစ်တယ်ဒါပဲအဲ့တော့ set space မှာ orthogonal ဖြစ်တာကြတော့ရောတဲ့ okay လာပြီ set space S က orthogonal to set space D ခုနကတော့ column space ဟုတ်တယ်မ null space နော်အဲ့မှာ orthogonal ဖြစ်တယ်လို့ပြောဟုတ်ပြီ set space နှစ်ခု orthogonal ဖြစ်တာ means ကအဓိပ္ပာယ်ပါလဲဆိုတော့ every vector in S က every vector in T နဲ့အဲ့ vector တွေက set နှစ်ခုရဲ့ကြိုက်တဲ့ vector တွေကတစ်ခုကိုတစ်ခု orthogonal ဖြစ်နေအဲ့ဒါပြောဥပမာသူကပြလာတာဒီနေရာကြီး plane နဲ့ဟောဒီဂျန်မြင်ကြီးက set space နှစ်ခု orthogonal ဖြစ်တာ no မဖြစ်ဘူးဘာဖြစ်လို့မဖြစ်တာလဲဒီနေရာထဲမှာဟောလို့တစ်စောင်း vector ကြီးရှိနေဟုတ်တယ်နော်အဲ့ဒါ orthogonal မဖြစ်ဘူးဟုတ်တယ်မလားအဲ့တော့ set space နှစ်ခု orthogonal ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်အဲ့ set space တွေက set space A ရဲ့ vector တွေက set space B ရဲ့ vector နဲ့ inner product 0ဖြစ်တာဟုတ်တယ်မလားဒီနေရာနဲ့ဒီကောင်နဲ့ကသူ့သူတောင်းမှန်တော့ကြာနေပြီမယ်ဒါ set space လို့ဒီ vector ဒီလိုတစ်စောင်းရှိတဲ့ချိန်ဒီမှာ orthogonal မဖြစ်တော့เนาะအဲ့ဒါကိုပြောတာ okay အဲ့တော့ row space is orthogonal to null space ပြောလိုက်တယ် or ဖြစ်သွားတယ် why ဘာကြောင့်လဲအခုဒီမှာကြည့်မယ်အဲ့တော့ A is 0ဟုတ်တယ်နော်အဲ့တော့ matrix A မှာ row 1 row 2 row m ရှိတယ်အဲ့တော့ vector h ရှိဘယ်လိုပဲဖြစ်ဖြစ် vector h နဲ့မြောက်0ရတယ်အဲ့ဒီချက်တည်လာဟုတ်ပြီအဲ့ဒါဆိုရင် row တစ်ခုချင်းစီဆွဲထုတ်ကြည့်လိုက် row 1 transpose inner product h နဲ့ row 2 transpose inner product h နဲ့0ပဲရအောင်အဲ့နှစ်ခု addition လုပ် scalar multiplication လုပ်0ပဲရအောင်ပါပဲ okay scalar လုပ်ပြီးတော့ addition လုပ်ဒီ h နဲ့အဲ့တော့ row space ဒီ null space ဖြစ်စေတဲ့ဒီကောင်နဲ့0ရတာမဟုတ်လို့ orthogonal ဖြစ်တယ်လို့ပြောတာတော့လား vector h ထဲမှာလာတဲ့ vector h ရဲ့ null space ရဲ့ vector တွေပဲလေဟုတ်တယ်မလားဟောဒီ row space ရဲ့အကောင်တွေကြတော့ဒီကောင် row space ပဲလေဟုတ်တယ်မလားအဲ့ဒါကြောင့် orthogonal ဖြစ်တယ်လို့ပြောပြီးတော့ခုနဒီပုံလေးပေါ့
root speed ဒီ null speed နဲ့ orthogonal ဖြစ်တယ်ဒါပဲအဲ့တော့ခုနကောင်လည်းအဲ့လိုပဲ colon speed ပေါ့အဲ့တော့ question က 3D 3 dimensional ဝါမှာ line နဲ့ line က orthogonal ဖြစ်ရင်အဲ့ဒါ set speed နှစ်ခုတနည်းအားဖြင့် root speed line နဲ့ null speed line ဖြစ်ယူဆလို့ရတာလား orthogonal ဖြစ်ရင် null speed ဖြစ်တယ်လေတစ်ခုက0ဖြစ်မှာပဲလေအဲဆိုဟိုမှာ3ခုမှာနှစ်ခုက orthogonal ဖြစ်နေ तू ကဘာပြောလဲဆိုတော့မဟုတ်ဘူးမရဘူးဟုတ်ဘာဖြစ်လို့လဲဆိုတော့နှစ်ခုပေါင်းရင်3 dimension နဲ့မရဘူးနှစ်ခုပေါင်းရင်မရတော့2 dimension နဲ့ပဲဖြစ်တာမှာ3 dimension မှာနှစ်ခုကဟိုခုန orthogonal ဒီဘက်မှာကျတော့ဒီကောင်က rn ကို certify ဖြစ်စေတာလေဟုတ် r plus ဒီ null speed ရဲ့ dimension က rn ဖြစ် rn ဒီ3เนาะဒီဘက်က row speed တနည်းအားဖြင့် run ဒီ1ဆိုဒီကောင်က2ရဒီကောင်က2ဆိုဒီကောင်က1ရ rn မှာပြည်လေစေရမှာခုနကောင်ကကျတော့သူ့ line နဲ့ line တာဖြတ်နေတာ set speed နှစ်ခုဖြတ်နေတာ orthogonal ဖြစ်လားဆိုတော့မဖြစ်ဘူးလို့ပြောလို့ရတယ်အဲဒါကြောင့် row speed နဲ့ null speed ဖြစ်ယူဆလို့မရဘူးဘာလို့လဲဆိုတော့ပေါင်းလို့မပြေလေတော့ dimension က မရတော့ dimension က2ပဲရဟုတ်2D wall မှာဆိုတော့မပြောတတ်ဘူးเนาะ 3D wall မှာဆိုတော့မဖြစ်ဘူးเนาะn minus r က dimension of last speed ဖြစ်သွားတာเนาะဟုတ်ပြီအဲ့တော့ဒီမှာဆိုရင်ဘာပြလာလဲဆို n က3တဲ့ r က run က1เนาะဒါဆို dimension of last speed က mini vector h ဒီဘယ်နှခုရှိလဲတွက်စရာမလိုဘူး n နဲ့ကဆွဲနှုတ်လိုက်2ပဲOkay. The plane is the plane is perpendicular to root vector 1 to 5. ဟုတ်တယ်နော်ဒီကောင် plane ဖြစ်သွားတယ် basis နှစ်ခုနဲ့ဟုတ်တယ်နော် basis နှစ်ခုနဲ့2 dimensional plane ဖြစ်သွားတယ်အဲ့တော့ဒီကောင်ကြီးကဘယ်ကောင် perpendicular တော့ဖြစ်တယ်ဟောဒီကောင်ကြီး perpendicular တော့ဖြစ်1 to 5ဟုတ်တယ်နော်အဲ့ဒါခါလေကြာရင်ဒီမှာနှစ်ခုဖြစ်ပြီးဒီမှာတစ်ခုလေးဖြစ်နိုင်တာပဲဟုတ်တယ်နော်ဟုတ်တယ်မှာအဲ့တော့ဒါ perpendicular ဖြစ်သွား null speed and root speed are orthogonal complement လို့ခေါ်တယ် in Rn အဲ့ဒါကအများကြီး orthogonal ဖြစ်မယ် Rn နဲ့အဲ့ဒါဒီကအဲ့တော့ orthogonal complement ဆိုတော့ null speed contain all vector are perpendicular to root speed တနည်းအားဖြင့် root speed ရဲ့ vector ပေါ့နော်ဒါပေမဲ့ root speed ရဲ့ vector လို့ပြောများတော့အခုကောင်1ပဲရှိတာပေါ့ဟုတ်တယ်နော်အဲ့တော့ဒီ set speed လေးခုနကပြောခဲ့တဲ့ colon speed root speed null speed of e transport က fundamental theorem of linear algebra ပဲဒီလေးခုဒီသိပြီးမှရှေ့ဆက်တာကိုကောင်းမယ်မသိရင်နောက်ပြန်ကြည့်အောင်အဲနောက် problem တစ်ခုကတော့သူကဘာပြောတာလဲဆိုတော့ AHP မှာ solution မရှိဘူးဒါမျိုးအခြေအနေရှိနိုင်တယ်ပြီးတော့သူ့အတွက်အဖြေတွေအများကြီးရှိပြီးတော့တကယ်မှန်ကန်တဲ့အဖြေမဟုတ်တာမျိုးလည်းရှိနိုင်တယ်အဲ့ဒါကြတော့သူကဒါကြတော့ calculus နဲ့ဆန်သွားပြီကျွန်တော်ဒါကြတော့ noise တွေလို့ပြောလို့ရတယ်ဒါတော့ကအမှန်ဆုံးဖြေခွင့်လို့ချင်တာเนาะအဲ့လိုအခြေအနေမျိုးရှိတယ်အဲ့တော့ထားပါတော့ a transpose နဲ့ a နဲ့ multiplication လုပ်ပြီးတော့ဘာရနိုင်လဲ square matrix ရတယ်ပြောနိုင်တဲ့အချက်က symmetry ရတယ်เนาะ symmetry ရတယ်အဲ့တော့ a transpose time a whole transpose ကဘာလဲဆို a transpose a တဲ့နော် e transpose a ဟုတ်ပြီဒါဆိုရင်ဒါ ASB မှာတော့အစားသွင်းကြည့်မယ် e transpose ထည့်ကြည့်မယ် e transpose ထည့်မြောက်ကြည့်မယ်ဒါဆိုဒီကောင်က e transpose a ဖြစ်သွားမယ်ဟော h ပဲဒီကောင်က e transpose factor b ပေါ့နော်အဲဒီနေရာမှာ solution ရှိတယ်လို့ယူဆကြည့်မယ်အဲ့တော့ factor h ကို h လို့မကြည့်ပဲသူက h cap လို့ရေးထားတယ် solution ရှိတယ်လို့ယူဆပြီးတော့တွက်ကြည့်မယ်ကွာနော် okay အဲ့တော့ဥပမာဆိုရင်3 row 2 column matrix နဲ့ factor 8နဲ့ multiplication လုပ်တော့ b1 b2 b3 ကိုရှင်းနိုင်တာရှင်းလို့မရဘူးလေဘာဖြစ်လို့ဆို3 equation 2 unknown ဖြစ်နေဟုတ်တယ်နော်2 unknown ဒီလိုရှင်းလို့ရခဲ့ရင်လည်း factor b က column speed ထဲမှာရှိမှာပဲရှင်းလို့ရပါဘောနော်ဟုတ်ပြီဒါဆိုရင် a transpose ကိုထည့်တော့မယ်ခုနကတော့ a transpose ထည့် a transpose ထည့်လိုက်တော့ a transpose နဲ့ a နဲ့ကိုအရင် multiplication လုပ်မယ်ဆိုရင်388ဒါတင်ရထားလိုက်တော့နော်ဟုတ်ပြီအောက်က matrix ကိုကြည့်လိုက်အောက်က matrix က dependent ထည့်လိုက် run 1ပဲထားခြင်းအပေါ်ကောင်ပြင်လိုက်နော်အပေါ်ကောင်ပြင်ပြီးတော့ run 1 matrix ပဲလုပ်ချင်တာနော် run 1 matrix လုပ်ချင်တော့သူက333ထည့်လိုက်တယ်ဒါဆိုရင် transpose နဲ့မျှောက်မယ်ဆိုရင်39927ရအဲ့တော့ဒီကောင်ကမူလ matrix က run 1ဖြစ်နေတယ်အဲ့တော့ a
A transport နဲ့ A နဲ့မြောက်တဲ့ကောင်ကလည်း run ဝင်မယ် ဟုတ်တယ် no run ဝင်မယ်ပြောနိုင်တာကproduct ကသူတို့နှစ်ခုရဲ့ product ကလည်း run 1ထက်မကြီးနိုင်အဲ့တစ်ချက်ကိုပြောတာလေ A ဒီ run 1 A transport A ဒီလည်း run 1ဖြစ်တယ်အဲ့တော့ invertible လို့မရအဲ့တော့ပြောလို့ရတာဘာထွက်လာလဲဆိုတော့null speed of A transport A ဒီ null speed of A တူတူပဲဘာလို့ run ကတူနေတာ ခုပဲရှိပါမယ် null run of A transport A ရတယ် run of A နဲ့အတူတူပဲပေါ့နော်အဲ့တော့ conclusion ဒီမှာပြောနိုင်တာက A transport A က invertible ဖြစ်မယ်ဘယ်ချိန်မှဖြစ်မလဲ exactly အတိအကျ null speed 0ဖြစ်မှာဟိုနဲ့ run 1နေဆို null speed ကတော့ဘယ်လို0ဖြစ်မှာဟုတ်တယ်နော် null speed 0ဖြစ်မှာရမယ် it has independent column all independent အပေါ်အောင်လို့ဆိုရပါ နော်အပေါ်ကောင်ဆိုရမှာပေါ့အဲ့တော့နောက်လက်ချာကြရင်တော့ဒီကောင်နဲ့ပတ်သက်ပြီးပိုအရေးကြီးတဲ့ဟာကိုရှင်းပြမယ်ဒါတော့မပြီးသေးဘူးเนาะဒါပေမဲ့လက်ချာတစ်ခုတော့ပြီးသွားပြီဆိုတော့ next week ပါပဲဆက်ပြီးတော့ရှင်းလိုက်တော့เนาะ okay